ဒီဗီဒီယိုမှာ Studio 14နဲ့ကျွန်တော် template လေးလုပ်ပြမယ် template ကပါလဲဆိုလို့ချင်းကျွန်တော်တို့အလုပ်တွေလုပ်တဲ့အခါမှာနောက်ထပ် project တွေကိုလည်းဒီပုံစံအတိုင်းဒီ setting အတိုင်းတွားချင်တယ်ဆိုလို့ချင်းကျွန်တော်ကအဲ့ဒါလေးတွေကို template စောက်ထားတဲ့ပုံစံပါပဲအဲ့တော့ကျွန်တော်တို့အနေနဲ့ဒီမှာစောက်ပြီးသား project တစ်ခုကိုဖွင့်လိုက်လို့ရတယ်ဖွင့်ပြီးလို့ချင်းကျွန်တော်တို့မှာ base drum ပြီးရင်ကျွန်တော်တို့ဒါတွေကိုတက်တက်ရေးလောက်ထားတယ်ဆိုလို့ချင်းဒီမှာကျွန်တော်ပြမယ် SD 1 2 3ပြီး high hat over hello right wrong အဲ့တော့ကျွန်တော်တို့ဒီမှာလုတ်ထားသမျှအရာတွေအားလုံးကိုဒီတိုင်းပဲပေါ်လာခြင်းလဲဆိုတော့အဲ့ဆိုလို့ရှိရင်ဥပမာ drum ဆိုလို့ရှိရင်လည်း drum အရောင်ကျွန်တော်ထည့်လိုက်မယ် okay drum bass ဆိုလို့ရှိရင်လည်း bass ကိုအပြာရောင်နဲ့ထားရတဲ့ဥပမာနောက်ထပ်လည်းအဲ့လိုပဲကျွန်တော်တို့ကအလုတ်လုံးနေတန်းတန်းနေ instrument တွေလည်းကျွန်တော်တို့ယူသုံးထားတယ်ဥပမာအဲ့လိုပဲနောက်ထပ် effect တွေလည်းကျွန်တော်တို့ချိန်ထားတယ်ဆိုပါစို့အဲ့လိုကျွန်တော်တို့ effect တွေလည်းကျွန်တော်တို့ထည့်ထားတယ်အဲ့ဆိုရင်သရှင်နောက်တစ်ပုတ်လုပ်တဲ့အခါမှာကျွန်တော်တို့ကဒီ setting တိုင်းသွားခြင်းနဲ့ကျွန်တော်တို့ studio ဒီ setting တိုင်းထားခြင်းနဲ့ဆိုလို့ရှိရင်ဒီကောင် template လုပ်ပေးရမယ်အဲ့တော့ template လုပ်ဖို့အတွက်ကျွန်တော်တို့ဒီကောင်ကိုဖြတ်လိုက်ဒီ audio file ကိုဖြတ်လိုက်မယ်ဘာလို့ဆိုလို့ရှိရင်နောက်ထပ် project ဖွင့်တဲ့အခါမှာဒီ audio file တွေပါလာမှာဆိုလို့အရင်ဆုံးအနေနဲ့တော့ဒီ audio file ကိုကျွန်တော်ဖြတ်လိုက်မယ်ဒါအောင်မှတ်ထားရုံပဲဟုတ်အဲ့တော့ပြီးရင် file save မှာကျွန်တော် save ဆိုရတဲ့ save as template လို့မယ် save as template မှာနာမည်ပေးလိုက်မယ်ဥပမာကျွန်တော် studio name ဆိုလို့ရှိရင်လည်းနော်အဲ့လိုဟို studio template တစ်ခုတော့လုပ်ထားမယ်ပြီးရင်ဒါပါလဲ recording ဆို recording setup ပေါ့ REC လို့ရေးလိုက်မယ် recording setup as လို့ရှိရင်ဒီမှာ description မှာလည်းကျွန်တော်တို့ကြိုက်တာရေးလို့ရတယ်ပြီးရင်ဟို recording လို့ရေးလဲရတယ်။REC DIDING အပြင် okay လိုက်ကျွန်တော် okay လိုက်လဲဆိုလို့ရှိရင်ဒီဟာကိုပြစ်လိုက်မယ်ဒီဟာကိုမစစ်တော့ဘူးပြစ်ပြီးလို့ရှိရင်ကျွန်တော်တို့မှာ studio 1 software ကိုဖွင့်လိုက်မယ် studio 1 software ကိုဖွင့်ပြီးကျွန်တော်နောက်ထပ် project တွေစောက်တဲ့ခါမှာကျွန်တော်တို့ကခုနကဟို setting လေးကျွန်တော်တို့လုပ်ထားတဲ့အတိုင်းလေးကျွန်တော်တို့သွားလို့ရမယ်အဲ့တော့ create new sound နှိပ်လိုက်တာနဲ့ဒီဘက်ဟိုကျွန်တော်စိတ်ထားတဲ့ဆိုလို့ရှိရင်ဒီ offshore ထဲမှာဝင်ကြည့်ကြမှာ Legend Creator Studio က record လို့ပေါ်လာပြီเนาะအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဆောက်ထားတဲ့အတိုင်း okay လိုက်ဒီမှာဒါဆိုလို့ရှိရင်ကျွန်တော်အားလုံးအဆင်သင့်မယ်အဲ့လိုပဲကျွန်တော်တို့ track တွေလည်း input လုပ်ထားတဲ့အကုန်လုံး ready လုပ်ထားပြီးတော့အဲ့လိုမျိုး template လုပ်ထားမယ်ဆိုလို့ရှိရင်အားလုံးအဆင်သင့်လုပ်သွားလို့ရမယ် okay ဒါကတော့ template ပြလို့တဲ့ပုံမှာ